Kẻ alo mà mình là chỉ nói đó abi bu à vậy, chỉ nói pi du điều abi bu à vậy, đại mẹ chỉ nói mà là chỉ nói pi du điều am bê kinh cô ý abi à đấy, cô abi bây giờ cô ấy sẽ không abi đó abi số mà chỉ nóiပြန်ပြီး abi လို့ရတယ်နော်အဲ့တော့ပြောချင်တာတော့ထူးထူးမရှိပါဘူးကျွန်တော်တို့ကနော်အဲ့တော့စိတ်ရှည်ရမယ်ဒီတိုက်ပွဲကစိတ်ရှည်ရမယ်ကျွန်တော်တို့နိုင်မှာပါနော်ထုံးစံတိုင်းပဲပြောရမှာပဲကျွန်တော်တို့နိုင်မှာပါစိတ်ရှည်ရမယ်နော်အချိန်ယူပြီးတော့တိုက်ရမယ်ဆရာနာရှင်ရဲ့သဘောတရားကိုလည်းကျွန်တော်လည်းပြောပြီးပြီသူတို့ကရှော့မှာမဟုတ်ဘူးသူတို့ကပြစ်မယ်ခတ်မယ်ဖမ်းမယ်စီးမယ်တတ်မယ်ဖြတ်မယ်ဒါကသူတို့ကျွမ်းကျင်တဲ့အလုပ်သူတို့ကဒါပဲလုပ်မှာနော်အဲ့တော့ကျွန်တော်တို့ဘက်ကလည်းကျွန်တော်တို့ကိုလို့ဆရာရှိတာကိုလုပ်ရမယ်ကိုလို့ဆရာရှိတာကိုလုပ်ဖို့အတွက်နံပါတ်1ဒီဗာလဲ international fee မပူနဲ့เนาะကျွန်တော်တို့လူတွေက strong ဖြစ်တယ်เนาะဒေါက်တာဆာဆာနဲ့ဟလာကျွန်တဲ့လူတွေအကောလုံးကလုံနိုင်ကိုင်နိုင်တယ်ဒေါက်တာဆာဆာလည်းအရင်ထက်တယ်เนาะအဲ့အတွက် international အတွက်မပူပါနဲ့မပူနဲ့ဆိုသလို international ကိုလည်းအရင်မမျှော်ပါနဲ့เนาะဟိုစစ်တွေကြီးနဲ့ဒါလာပြီးတော့တိုက်တော့မှဥမင်းအောင်လိုင်းဖမ်းတော့မှဒါလေးမမျှော်နဲ့เนาะကျွန်တော်တို့မျှော်ပါသည် international ဒီမြန်မာအစိုးရကိုဘယ်သူမှအတိအမှန်မပြုရေးဘယ်သူမှတန်တမန်အဆက်အသွယ်မလုပ်ရေးနော်ဟလာအားလုံးကဝိုင်းပြီးပိတ်ဆို့ရေးတလောက်ပဲမျှော်တာကောင်းတယ်နော်အဲ့လောက်ပဲပြောရမယ်ပြီးရင်ကျွန်တော်တို့ ICJ ICC ကိစ္စပေါ့နော်အဲ့ဒီဟာပဲရှိမယ်အဲ့မှာကျွန်တော်ကမတရားခံရတဲ့ကိစ္စတွေကိုတရားစွဲဖို့အတွက်လုပ်နေတယ်အဲ့တော့ဒါ international နဲ့ပတ်သက်တဲ့ကိစ္စကျွန်တော်ပြောချင်တာနံပါတ်1 international ကကျွန်တော်တို့အားကောင်းတယ်နော်ကျွန်တော်တို့လူတွေကစွမ်းဆောင်နိုင်တယ်အဲ့အတွက်ယုံကြည်နော်အားကောင်းတယ်နောက်တစ်ခုက international ကိုမမျှော်နဲ့နော် international ကိုလုံးဝမမျှော်နဲ့ American ကကူမ UN ကကူမအဲ့ဒါကြီးမမျှော်နဲ့ကျွန်တော်တို့မျှော်ရမှာဗာလဲရှိလို့ရှိရင်အဲ့တော့ကျွန်တော်တို့ဒီမြန်မာဒီစစ်အစိုးရကိုနော်စစ်အစိုးရကိုနိုင်ငံတကာကနေပြီးတော့အတိမတ်မပြည့်ဖို့ရယ်ကျွန်တော်တို့ရဲ့နော်အယက်သားအစိုးရကိုပဲအတိမတ်ပြည့်ဖို့ရယ်ဒါကိုပဲ international ကမျှော်ရမယ်နောက်တစ်ခုက international မှာကျွန်တော်လုပ်ဆရာရှိတဲ့ခုနဗာလဲဆိုရှင်ဒီစစ်ရာဇဝတ်ကောင်တွေကိုတရားစွဲဖို့ကိစ္စကျွန်တော်တို့လုပ်ရမှာအဲ့နှစ်ခုပဲဒါ international နဲ့ပတ်သက်တဲ့ကိစ္စနော်အဲ့နှစ်ခုအဲ့တော့သူများနိုင်ငံတွေကနိုင်ငံရေးသမားတွေနော်အမေရိကန်သမ္မတဆိုတာတကယ်နိုင်ငံရေးသမားတရုတ်သမ္မတရှိချင်းပဲလေနိုင်ငံရေးသမားနော်နိုင်ငံရေးသမားဆိုပါလို့ဆိုရင်သူ့နိုင်ငံကောင်းစားဖို့စဉ်းစားတာသူ့နိုင်ငံကောင်းစားဖို့သူ့ပြည်သူတွေကိုကောင်းစားဖို့စဉ်းစားတာနိုင်ငံရေးသမားဆိုအဲ့လိုဖြစ်ရမှာသူတို့ကကျွန်တော်တို့တော့စဉ်းစားဘူးနော်ကုညီရုံတော့ပဲနော်အဲ့တော့ကျွန်တော်တို့ကလည်းကိုယ့်နိုင်ငံအတွက်ကိုယ့်အကူစဉ်းစားရမှာအဓိကပြဿနာကကျွန်တော်တို့နိုင်ငံကဒီစစ်အာဏာရှင်တွေကကြတော့သူတို့အတွက်ပဲစဉ်းစားတာပြည်သူအတွက်မစဉ်းစားဘူးသူများနိုင်ငံရဲ့နိုင်ငံရေးသမားတွေကပြည်သူအတွက်စဉ်းစားတာဟုတ်နော်ဘယ်ဝင်ကြီးချုပ်ဖြစ်တယ်သူတို့ပြည်သူအတွက်စဉ်းစားတာအဲ့တော့အမေရိကန်သမ္မတဒီအမေရိကန်ပြည်သူအတွက်ပဲစဉ်းစားတယ်တရုတ်သမ္မတဒီတရုတ်ပြည်သူအတွက်ပဲစဉ်းစားတယ်ဒါပဲဒါနိုင်ငံရေးဆိုတာဒါပဲဒါကိုသူတို့တော့ပြီးအပြစ်မတင်နဲ့ဒါသူတို့လုပ်တာကျွန်တော်တို့ကိုယ့်ဟုတ်ပြီနော်မမျော်နဲ့နော်ကျွန်တော်တို့မျော်ရမှာပါလေအေးဒီဆိုရဒီစစ်ဆိုရကိုအတိမမပြုနဲ့ကွာငါတို့ရဲ့အယက်သားဆိုရကိုပဲအတိမပြုပါဟုတ်ပြီနော်အေးအဲ့ဒါပဲနော်ပြီးရင်ကျွန်တော်တို့ကဒီကုလသမဂ္ဂမှာတရားစွဲတဲ့ကိစ္စရှိတယ်အဲတရားစွဲတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့ကျွန်တော်ကဒီစစ်ဆိုရကိုလူမဆန်အောင်ပေါ့နော်ဟိုဒီပြည်သူတွေပေါ်မှာဒီရဲ့ဆက်တပ်ဖြတ်တဲ့ကိစ္စကိုကျွန်တော်တို့ကတရားစွဲမှာဒါပဲเนาะဒါကနိုင်ငံတကာကိစ္စဒီထဲမှာကျွန်တော်ခါတိုင်းပြောသလိုပဲသုံးခုရှိတယ်အဲသုံးခုရှိဒီပါလဲ CDM ရဲ့စန္ဒပြတာရဲ့ခုနအယက်သားအယက်သားအစိုးရပေါ့နော်ဟိုဆိုအယက်သားအုပ်ချုပ်ရေးဖွဲ့စည်းတာဒီသုံးခုရှိတယ်ဒီသုံးခုနဲ့ပတ်သက်ပြီးတော့ကျွန်တော်အခုလောလောဆယ် CDM ကြီးအောင်မြင်နေတယ်ဟုတ်လားနောက်ထပ်ပြီးတော့လိုက်တာမလိုက်တာထားဒီလူတွေဆက်ပါသွားဖို့ကြီးကြီးတယ်ဒီလူတွေပြန်လို့လည်းမဖြစ်ဘူးဒီလူပြန်လဲစစ်စွာနှိပ်ကုန်ပါပဲเนาะအဲ့တော့အဆင်မပြေဘူးเนาะCDM ကိုကျွန်တော်ဆက်ထိတ်ထားရမယ် CDM ဝန်ထမ်းတွေကိုကျွန်တော်ထောက်ပံ့ရမယ်မျှဝေရမယ်အပေးရမယ်เนาะဒါပဲရှိတယ်ဒီကြားထဲကပြဿနာရှာပြီးတော့မှ CDM နဲ့မဟုတ်ဘဲနဲ့ CDM ကိုအရေးယူလို့မရဘူးဒါပေမဲ့တခြားဟောနော်အရေးယူစရာရှိတဲ့ကိစ္စနဲ့ဖမ်းမယ်ရှိရလောက်ပြလိမ့်မယ်ဒါ6တာပဲเนาะချက်ချင်း6တာပဲဒီသဘောတရားပဲရှိတယ်တော့ CDM ဒီနံပါတ်1ရေးကြည့်ရနောက်ဆန္ဒပြအခုကျွန်တော်ထိခိုက်မှုတွေရှိတယ်အများမဲ့စိတ်မကောင်းဖြစ်တယ်နေ့ကဆိုကျွန်တော်ဒေါသဖြစ်တယ်ဟဲ့လားဒေါသတွေရမ်းဖြစ်တဲ့ခါကျတော့ကျွန်တော်စိတ်တွေမတည်ငြိမ်ဘူးအဲ့လိုမျိုးတွေဖြစ်တယ်ဝမ်းလည်းနဲတယ်ပေါ့နော်အဲ့လိုဒါပေမဲ့လည်းဒါမလို့မဆောင်တော့ပဲကျွန်တော်ကရက်လို့လည်းမရဘူးအဲ့တော့ကျွန်တော်မြန်မာပြည်သူတွေရောဒီ generation Z တွေကလည်းဒါနဲ့ပတ်သက်ပြီးတော့ဟိုနော်လုံးဝအလျှော့ပေးလက်မြောက်ဖို့လည်းမရှိကြပါဘူးကျွန်တော်ဒီတိုက်ပွဲကိုပြီးဆုံးတဲ့ဒီကျွန်တော်တိုက်ကိုတက်ရမယ်
တကယ်တိုက်ရင်တကယ်နိုင်တယ်ဘာလို့ဆိုကျွန်တော်တို့ကအသာစီအများကြီးရထားတယ်အဲ့တော့ကျွန်တော်အယတာအုပ်ချုပ်မှုပေါ့နော်အယတာအုပ်ချုပ်ရေးတွေကျွန်တော်တို့ကအောင်မြင်တော့အောင်လုပ်ဖို့ရှိတယ်အဲ့တော့ခုနပြောပြရစီဆန္ဒပြတဲ့ကိစ္စမှာကလေးတွေပေါ့နော်ကလေးတွေပေါ့နော်အရန်ပင်ပန်းတယ်သူတို့အရန်လဲလုပ်လို့ကြဒါပေမဲ့ကျွန်တော်ထင်တာတော့ဆန္ဒပြတဲ့နေရာမှာတချို့နီးပရိယာလေးတွေပြောင်းသွားမယ်လို့ထင်တယ်နော်ဟိုဘယ်လိုပြောအရှင်ပေါ့နော်အရှင်လောက်ကင်နိုင်မှုကိစ္စရယ်နောက်တစ်ခုကရှောင်းနိုင်တိတ်နိုင်မှုအတွက်ရယ်နောက်ကျွန်တော်လမ်းတွေပါပိတ်တာတိတ်အဆင်မပြေဘူးလို့ကျွန်တော်ထင်ပေါ့နော်အဲ့တော့ဘယ်လိုပြောရစီဖြစ်နိုင်လို့ရှိရင်လမ်းတွေပါမပိတ်ဖက်နဲ့ဒီတိုင်းပဲရွှေရှားပြောင်းလဲပြီးတော့ဟလာဒီဘက်ကိုပြမယ်ပြောလိုက်ဟိုဘက်ကိုပြလိုက်ဒါမျိုးတွေလုပ်ဖို့လိုမယ်နောက်တစ်ခုကတကယ်ကတော့ဒီဆန္ဒပြတဲ့ကိစ္စမှာခုနကတော့အထူးသဖြင့် committee ဆိုတာလိုတယ်ခုနကပါလေ GSC ဆိုတာပေါ့နော် General Strike Committee ဆိုတာလိုတယ်အဲ့မှာဒီဘယ်သူပဲဥဆောင်ပေါ့နော်ဒီ general ကိုကျွန်တော်ကတော့ခုနလိုပေါ့အရင်တော့ဟိုလူယုံကြည်မှုပြတ်ထားတဲ့လူကောင်းတွေကမပါတာကောင်းတယ်ပေါ့နော်အဲ့တော့လူတစ်တွေနဲ့ပဲဖွဲ့စည်းပြီးတော့လူလူသားအတီးတီးရဲ့ခေါင်းဆောင်တွေ generation Z ကခေါင်းဆောင်တွေအကုန်လုံးညှိနှိုင်းပြီးတော့မှဟလာအဓိကလိုချင်တာကတော့တသွေးတတန်တမိတ်ပေါ့နော်အဲ့ဒါပဲလိုချင်တာတူးတဲ့ဥဆောင်မှုလိုချင်တာတူးတဲ့ဥဆောင်မှုနောက်ဘက်ကဆန္ဒပြမယ်မပြဘူးနောက်ဘက်ကရန်ကုန်မပြမယ်မန္တလေးကိုမပြဘူးဒါမျိုးတွေကခုနလိုပေါ့နော်ပြတ်သားတဲ့လက်ညှိုးမှုတွေလိုတယ်ဘယ်လိုပြနည်းကိုသုံးမယ်ဆိုတဲ့လက်ညှိုးမှုတွေလိုတယ်အဲ့တော့ generation Z ကတော့ idea ကောင်းတယ်သို့တော်လည်းပဲခုနကတော့ XY နဲ့ပေါင်းပြီးတော့မှအချို့ viewer တွေပေါ့နော်နီး viewer မဟာ viewer နီး viewer လေးတွေဒီချမှတ်ပြီးတော့တူဦးဒီတော့ဥဆောင်မှုနဲ့ညီညွတ်လုပ်ရင်ပိုကောင်းမယ်လို့ထင်တယ်ကျွန်တော်တို့အားနည်းချက်ကလေးတွေနည်းနည်းပါးပါးရှိနေတယ်လို့ကျွန်တော်မြင်တယ်နော်အဲ့ဒါလေးတခုပြောချင်တယ်ကျန်တာကတော့ဒီအကြဆုံးများတဲ့ကိစ္စတော့ကျွန်တော်လည်းအများကြီးပေါ့ဗျာဟိုစိတ်ကမကောင်းဘူးဒါပေမဲ့ဒါကိုဘယ်လိုမျိုးပေါ့နော်အဓိကကျွန်တော်လူကဘာတိဖို့ပဲလိုတာလေကဘာတိဖို့ပဲလိုတာလူတွေကလက်မထောက်ခံဘူးဒီဆိုရကိုထောက်ခံမှုရှိသေးဘူးဆိုတာလိုတယ်နောက်တစ်ခုက CDM သမားတွေကိုကျွန်တော်အားပေးဖို့လိုအောင်အဲ့တော့ CDM ဆိုတာကအားလုံးကတွဲနေရပေါ့ CDM ရဲ့ဒီဆန္ဒပြတာရဲ့ CPI ကျွန်တော်အစိုးရနဲ့ရတာဖွဲ့စီဒီသုံးခုကတွဲနေတာအဲ့သုံးခုရဲ့နောက် international ဥစ္စာဒီ၄ခုပေါ့ဒီ၄ခုကျွန်တော်တို့ဟိုပြိုင်ပြီးတော့ synchronize လုပ်ရမှာအဲ့လိုလုပ်ရမှာတိုင်ပင်ကြိုက်မှသာကျွန်တော်တို့ကအဆင်ပြေမှာအဲ့တော့ international မှာရှိတဲ့သူတွေကိုယုံကြည်ပါတပြိုင်တည်းမှာ CPIH ကိုလည်းယုံကြည်ပါနော်အဲ့လိုမှဖြစ်မယ် CPIH ကိုလည်းယုံကြည်ပါ CPIH ရဲ့ဥဆောင်မှုပေါ့နော်သစာရေးစာတမ်းနဲ့တရားဝင်ဖြစ်ရေးကိစ္စတွေသူတို့လုပ်နေတယ်သူတို့လည်းခက်ခဲကြတဲ့တော်လေးလုပ်နိုင်ပါတယ်နိုင်ငံခြားကသူတွေခုကအတီးတီးပေါ့နော်အားလုံးတော်တယ်နိုင်ငံခြားမှာရှိတဲ့ကျွန်တော်တို့လူတွေကလည်းတော်တယ် CDN သမားတွေကလည်းစိတ်ပါလက်ပါနဲ့ကိုကွာဒီဆိုရခိုင်းတာတော့မလုပ်ဘူးဆိုပြီးတော့ကိုစိတ်ပါလက်ပါနဲ့လက်ရှိ CDN သမားတွေအားလုံးကသူတို့ရဲ့ဆုံးဖြတ်ချက်နဲ့စိတ်ပါလက်ပါနဲ့လုပ်နေတာအဲ့တော့ CDN သမားတွေကလည်းတကယ်ကိုချီးကျူးရမယ်သူတွေဒီပြန်တဲ့မှာဆန္ဒပြတဲ့ကလေးတွေကလည်းအရင်တော်တယ်နော်အရင်တော်တယ်အရင်စီလုံးနဲ့အရင်တက်တိရှိရဲအဲ့လိုတော်တယ်ဒီပြန်တဲ့မှာ CPIH ကလည်းနောက်အခက်ခဲကြားတွေကနေပြီးတော့လုတ်ကြီးတန်းပြီးလုတ်ဆရာရှိတာကိုလုပ်နေအဲ့တော့ကျွန်တော်တို့ကဒီ၄ခုကတိုင်ပင်ကြိုက်နေတဲ့အတွက်ကျွန်တော်တို့လုတ်တရားအောင်မြင်နေတယ်စစ်ဆိုးကတော့သူကလုတ်ဆရာရှိတာလုတ်ပါပဲကျွန်တော်ခမှန်မိတာဒီတပတ်နှစ်ပတ်ဒီပြင်းထန်မယ်နော်ဒီတပတ်နှစ်ပတ်ဒီပြင်းထန်မယ်အဲ့တော့ပြင်းထန်မယ်ဘာလို့ဆိုတော့တကယ်တော့သူတို့လည်းပြေးဖို့ပြင်းနေပြီ ICC အရင်ကြောက်တာဖြစ်တဲ့ပြဿနာ ICC ICG ကိုကြောက်လို့ဖြစ်တဲ့ပြဿနာအဲ့ကြောက်လို့ဖြစ်တဲ့ပြဿနာအခုသူအရင်ကြောက်တယ်ကြောက်တဲ့ခါကျတော့ကြောက်လေဖိလေနော်ပြေးဖို့ပြင်းတယ်ပြေးတာငါကတော့ပြေးမှလို့ပြောလို့ပဲဖြစ်မလို့မရှိဘူးလေပြီးရင်ခေါ်မှလူတွေအများကြီးပဲเนาะဟုတ်တော့လားအဲ့တော့ဟိုဦးမင်းအောင်လည်းတယောက်တည်းပြေးလို့မရဘူးလေအဲ့တော့စစ်ကောင်စီမှာပါတဲ့လူက10ယောက်ရှိတယ်အဲ့10ယောက်ပြင်အောက်ကလူတွေကလည်းပြေးမှန်းသိမယ်ဆိုတော့ဘယ်လိုလုပ်ပြီးတော့စိတ်ပါတော့မလို့အောက်ကလူတွေစိတ်မဟိုပြေးမယ်ဆိုတော့မသိဖို့လိုတယ်လေเนาะအဲ့တော့ပြေးမယ်ဆိုရင်လည်းခုနကအုပ်လိုက်ပြေးဖို့ကြတော့လည်းပဲအခက်ခဲရရှိသေးတယ်လူသိခံတော့လည်းမဖြစ်သေးဘူးခေါ်ဂျင်နာတွေကတပုံကြီးပေါ့เนาะအဲ့တော့တည်ရမလားဥမင်းအွန်လိုင်းပြေးမယ်ဆိုရင်ဥမင်းအွန်လိုင်းသူ့မိမနဲ့သူ့မိသားစုကိုခေါ်မယ်တခါဒုတိယဘုံကြီးဆိုရပြေးရထက်လိုက်ပြီသူကလည်းသူ့မိသားစုနဲ့ခေါ်မယ်နော်ရတဲ့အပူဆာလာလေးကပါလာဘူးပြောလို့မရအောင်နော်ဒီလားဥထားတာလေးပဲခေါ်ချင်နေရရှိတယ်ပြောလို့မရဘူးနော်အဲ့တော့ခုနကပြေးတဲ့ကိစ္စပေါက်ကြားလို့မရဘူးအဲ့ပေါက်ကြားလို့မရတော့သူတော့နှမ်းတော့ပြေးဖို့ပြင်းနေတာသို့တော်လည်းပဲဘာဖြစ်ရလဲခုနလူပေါ့နော်ခုနငါတို့ဟလာပြအောင်တိုက်မယ်တစ်လလောက်ဒါနေ့တိုင်းငါတို့တစ်လလောက်တတ်လိုက်လို့ရှိရင်ဒီကောင်ငြိမ်သွားမှာပါဆိုပြီးတော့စိတ်ကူးရရှိတယ်အဲ့တော့သူတို့မှားနေတာဒီတိုက်ပွဲဒီလူတွေတိုက်ရုံနဲ့ငြိမ်မသွားဘူးအဲ့လိုပဲသူတို့လုံးမဲ့ရွေးကောက်ပွဲဒီလေအမျိုးသားဒီမိုစီဖွဲ့ချုပ်နဲ့နော်မျိုးသားဒီမိုစီဖွဲ့ချုပ်မပါတဲ့အမေစုတို့မပါတဲ့ရွေးကောက်ပွဲမပါပဲလေရွေးကောက်ပွဲလုပ်လို့မရဘူးနော်
အဲ့လိုအဲ့ဒါတွေသူသဘောမပေါက်ဘူးလို့ရမယ်ထင်သူကဒါတွေပဲလျှောက်ပြောနေတာအဲ့ထားလို့တော့နော်သူတို့အလုပ်ကိုလုပ်ဒီလိုပဲစဉ်းစားတာကောင်းတယ်အဲ့ဒီချိန်မှာကျွန်တော်တို့ကပြည်သူတရားလုံးပေါ့နော်ဝိုင်းဝန်းပြီးတော့တကယ်ကိုအဟုန်ပါလာအောင်ပေါ့နော်လုပ်နေကြရမှာလောကကိုကျွမ်းကျင်တာဆရာနာရှင်စန့်ကျင်တာအကုန်စန့်ကျင်လို့ရတယ်ဗျာညီမျိုးစုံနဲ့စန့်ကျင်နော်ဒီစန့်ကျင်ကိုကျွမ်းကျင်တာလည်းကိုစန့်ကျင်အခုကျွန်တော်ကဘယ်လိုစန့်ကျင်လဲကျွန်တော်ကခေါင်းဆောင်တွေကိုအကြံဉာဏ်ပေးတယ်နောက်လိုက်တွေကိုအားပေးတယ်ဒါကကျွန်တော်ကျွမ်းကျင်တဲ့အလုပ်နော်ကျွန်တော်ကျွမ်းကျင်တဲ့နေရာနဲ့ကျွန်တော်က supporting ပေးတယ်ဟုတ်ပြီနော်အဲ့တော့ချိန်စာတိုက်ကျွမ်းကျင်တဲ့လူကချိန်စာတိုက်ကြနော်ကြပြာရေးကျွမ်းကျင်တဲ့လူကကြပြာရေးကြနော်ဂီတကျွမ်းကျင်တဲ့လူကလည်းတစ်ချက်နဲ့ပါဆက်ကြဟုတ်ပြီနော်အဲ့လိုမျိုးပေါ့အဲ့တော့ကျွန်တော်တို့ဒီစန္ဒပြမဲ့လူကပြပြအကျန်းဖက်ချင်တဲ့ဖက်ဗျာဟုတ်မလားဒါပေမဲ့ခင်ဗျားတို့လူအုပ်ထဲတော့လာမရောနဲ့ကိုယ့်အောင်တကူတော်စော်ကြနော်တကူတော်စော်ကြနော်အဲ့တော့ခုတိတော်ညီမကြီးကတော့အဲ့လိုလူမျိုးတကူတော်သူရဲ့ကောင်းတော့ခုတိတော်မတွေ့သေးဘူးဗျသိလားတခါတည်းပြီးတော့နတ်ဖန်ကြရင်မင်းကငါချမယ်ဆိုပြီးလာချသွားပြီးစာရက်ချခဲ့တာကိုကျွန်တော်တို့ဟိုရင်တော့ဝတ္ထုတွေတွေကလို့ဗျာသိလားနော်ဝတ္ထုတွေရတယ်တခါတည်းကမင်းနိုင်ငံဝတ္ထုတွေမှာလားအဲ့လိုမျိုးပေါ့နော်ဘယ်လိုပြောရမလဲဆိုရှင်ဒီအကျင့်စာရိတ္တပြက်တဲ့အရာရှိကိုကြိုတင်ပြီးတော့စာပို့လိုက်တယ်မင်းကငါတတ်မယ်စာပို့ပြီးတော့တလလောက်တည်းမှာအဲ့ဒီကဖြစ်သွားပြီးတော့အဲ့လိုပေါ့နော်အဲ့လိုမျိုးစိတ်ကူးရင်ဆန်နော်စိတ်ကူးရင်ဆန်နဲ့တကယ်ကိုတဲကြီးမဲကြီးနဲ့ဒေါသအေးတွေးအေးနဲ့ဟိလားနော်အဲ့လိုပေါ့နော်ပတ်စံရှိပညာတတ်လူဒန်းစားလုပ်တဲ့အမှုမျိုးတွေးမှုသေးဘူးပြသိလားဒီပါကြီးပါလေနော်အဲ့တော့တွေ့ရတော့လေကောင်းတာပေါ့ဗျာဝတ္ထုတက်ပုံပြီးတော့ဖြည့်ရှိတာဖတ်ရတာနော်ဒီလိုတွေအားပေးရမှာပေါ့နော်အဲ့လိုပဲရှိအဲ့တော့ကျွန်တော်ဖြစ်ဖြစ်ကျွန်တော်တခြားမဟုတ်ပါဘူးဒီကိစ္စမှာလူတိုင်းဒီကိုတန်တဲ့ဘက်ကပါဘာမှမလို့ပေးရွတ်ဗျာပေးရွတ်တဲ့အဖွဲ့ကပေးရွတ်ပေါ့နော်ပေးရွတ်ပေါ့ကျင်းသားတိုက်တဲ့အဖွဲ့ကကျင်းသားတိုက်ပေါ့နော်ဆန္ဒပြတဲ့ဆန္ဒပြဒါမျိုးပဲသွားရမှာပဲနော်ကိုတိုက်တာကိုလို့ကိုအကျွမ်းကျင်ဆုံးဟာကိုလို့နော်အဲ့လိုရှိဖို့လိုတယ်ဒါပေမဲ့တကယ်ကတော့ခုနကတော်များများပြောကြပဲဟာလက်နဲ့လူတွေလက်နဲ့ရှိငါတိုက်ကြမယ်လက်နဲ့ရှိလို့တိုက်တာကျွန်တော်တို့အများကြီးရှိတယ်နော်ဒါပေမဲ့အောင်မြင်မှုတွေလက်နဲ့ပြန်တိုက်ရင်မတနာဘူးနော်ဘာလို့လဲဓာတ်လူညီမြမလို့လေသူလက်နဲ့ရှိရကိုလက်နဲ့ရှိကဘာလည်းမတနာဘူးနော်အဲ့တော့ तू ကလက်နဲ့ရှိရကိုကလက်နဲ့မရှိဘူးကဘာတနာပြီကိုယ့်ဘက်မှာကဘာရက်တယ်တယောက်ထက်ရတာပဲတကဘာလုံးရတာနော်ဒါကြောင့်မလို့ခုနလိုပေါ့နော်ကျွန်တော်တို့ဒီလက်နဲ့မပါပဲတိုက်တဲ့တိုက်ပွဲတွေကအခုနောက်ပိုင်းမှာပို့ပြီးတော့ရဟန်းအောင်မြင်လာတယ်။ဘာကြောင့်လဲဆိုတော့ဒီနည်းပညာနဲ့ internet social media တွေကလည်းရှိတဲ့ခါကျတော့မတရားမှုကပေါ်လွင်နေတယ်လေ။နော်မတရားတာအရင်ပေါ်လွင်နေတယ်။ဘလို့ရဲ့ဆက်တတ်တယ်တိုက်တယ်ခိုက်တယ်ဆိုဖိနှိပ်တယ်ဆိုတာတွေကပေါ်လွင်တဲ့အခါကျတော့တကဘာလုံးကအားပေးလိုက်တာ။အားပေးတဲ့ခါကျတော့ဒါကြီးကဒီမကောင်းမှုကြီးကိုတကဘာလုံးကမြင်သွားတဲ့ခါကျတော့တကဘာလုံးကလက်နဲ့မပါတဲ့လူကရက်လိုက်တာ။ဟုတ်လားရက်လိုက်တဲ့ကြောင့်ကိုကတော့ဟိုအဲ့ကိုယ့်ရဲ့အားတကဘာလုံးရဲ့အားဖြစ်သွားတဲ့ခါကျတော့ဒီဟာကြီးကအရန်ကိုအချိန်ရပြင်းသွားတာတကယ်ပြီးသူလက်တနက်နဲ့ကိုလက်တနက်နဲ့တိုက်ပြီးဆိုရင်ဘယ်သူမှမတနာဘူးများတော့ဟုတ်ပြီနော်အဲ့လိုဖြစ်တဲ့အတွက်ခုနလိုကလက်နဲ့ကင်တိုက်ပွဲဒီလေနော်ဘယ်လိုပြောအောင်လို့ရှိရင်ဟိုဒီခေတ်မှာအရန်ဖြစ်သိမစားတော့တကယ်တော့ကြာလက်နဲ့ကင်နေဆိုတာတော့မှဤပညာပြင်မဲ့တိုက်တဲ့အဆင့်ကိုရောက်သွားပြီတကယ်တော့လက်နဲ့တရားတကယ်မတိုက်လိုက်ရဘူးနော်တကယ်မတိုက်လိုက်ရဘူးဤပညာပဲပြိုင်နေကြတာနော်အဲ့လိုမျိုးအဆင့်ကိုရောင်းသွားပြီအဲ့တော့ဆီယနာရှင်ကိုစတင်တာကြိုက်တဲ့နည်းနဲ့စတင်နော်တိုက်တဲ့နည်းနဲ့စတင်အားလုံးဒီဆီယနာရှင်ကိုစတင်နေဖို့လိုတယ်ဒေါသတွေကအေးမသွားဘူးဒေါသတွေပေါ့နော်အေးမသွားဘူးလို့ကျွန်တော်ကဟိုပါပေါ့ဗျာကောက်ရုံမီလို့ပေါ့နော်အခုချက်ချင်းဒေါသဖြစ်အခုချက်ချင်းပြေသွားတယ်မဖြစ်ရအောင်နော်ဖြစ်ရကျွန်တော်တို့ကရန်ငါစီးပြရန်သူကရန်သူပဲဆီယနာရှင်ကဆီယနာရှင်ပဲဒါတော့မရရအနေနဲ့ဖြုတ်ရမယ်ဆိုတော့တန်တိဋ္ဌာန်နဲ့မရမချင်းဖြုတ်ရမယ်ဆိုတော့တန်တိဋ္ဌာန်နဲ့သူအေးထားဖို့လိုတယ်ရန်ငါစီးပြပါအဲ့တော့ဆီယနာရှင်ကိုကာကွယ်ပြောဆိုနေတာဆီယနာရှင်မှန်တယ်လို့ပြောဆိုနေတဲ့လူမှန်သမျှအလုံးရန်သူပဲအဲ့တော့ရန်သူတို့သိလို့ရှိရင်တော့သူ့ရဲ့ရန်သူ level ပေါ်လူရောအခြေအနေပေးတဲ့လူကဘူမိကအရေးယူလိုက်တော့နော်အဲ့တော့ကျွန်တော်တို့က social punishment ကိုတိတိကျကျပြင်းပြင်းထန်ထန်ဒီတက်ပို့ပြီးလုပ်ရမယ်နော်ပြင်းထန်ဒီတက်ပို့ပြီးလုပ်ရမယ်နောက်ပြီးတော့အဲ့လိုလုပ်တဲ့ခါမှာအာမနာပါလေမညာနဲ့နော်မညာနဲ့နော်အဲ့တော့အဓိကကတော့ခုနလိုဆရာနာရှင်ကိုတိုက်တဲ့ခါမှာဆရာနာရှင်နဲ့ထောက်တိုင်ကိုတိုက်ရမယ်နော်ထောက်တိုင်ကိုတိုက်ရမယ်အဲ့ဒီထောက်တိုင်ကြီးရဲ့အသေးနှလုံးကိုတိုက်ရမယ်ဒါပဲနော်အဲ့ဒါဆိုလို့ရှိရင်ထိတယ်ပေါ့နော်ထိတယ်အဲ့လိုထိတဲ့ခါကျတော့သူတို့မြန်စိတ်တက်ပြပြသွားတယ်အဲ့တော့ကျွန်တော်ကဒီကြားထဲမှာအနေထားပါလဲဆိုတော့တကယ်တော့တက်ကဘာမှအင်အားမရှိဘူးနော်တက်ကပြိုတော့မှာခင်ဗျားတို့မတိုက်လည်းပြိုတော့မှာနော်အဲ့တော့
အဓိကစစ်ပြေးတွေပေါ့တက်တွင်းမညီမျှမှုတွေလာဖိနှိပ်မှုတွေအများများစစ်ပြေးအများများနောက်ထပ်စစ်သားစုဆောင်လို့မရဘူးစစ်သားတယောက်သိနေစရာဝင်လို့မရဘူးဒီစစ်သားစုဆောင်ရေးကပြောမှဆိုရင်တော့ဒီလူမောင်ကိုကြီးနဲ့တူနေတာလေအဲ့လိုဖြစ်တဲ့ခါကျတော့ဟိုတချို့ကလည်းဒီပေါ်မှာပဲဝင်လိုက်ထွက်လိုက်နဲ့စစ်ပြေးလှုပ်ရှားနေအခုတက်တဲ့လာဝင်လိုက်ထွက်ပြေးသွားလိုက်တခါနောက်နှစ်လောက်နေတော့တခါတက်ထဲပြန်ဝင်လိုက်အဲ့လိုနဲ့ဟိုဝင်လိုက်ထွက်လိုက်လုပ်နေတဲ့လူဒန်းစားလည်းရှိတယ်နော်အဲ့ဒါဆိုရင်ဒီလူယောက်ကပြန်ဝင်လာလိုက်လို့ရှိရင်ဟလာသိန်း20ရလိုက်သိန်း20ရပြီးတခါထွက်ပြေးသွားလို့ရှိရင်သူ့ရဲ့ရိတ်ခါလေးကိုပြပြီးပြန်ထုတ်စားလိုက်ဒါကြီးကတန်တရားလည်းဈေးကွက်ကြီးတစ်ခုဖြစ်နေတာအဲ့တော့ဘာမှအင်အားမရှိဘူးတကယ်တော့အဲ့တော့အခုကျွန်တော်တို့ကဘာလုပ်ရမှာလဲဆိုတာကြတော့အခုလူထုမှာလည်းပဲဘယ်လိုပြောရလဲလုံခြုံမှုကင်းမဲ့နေတယ်လုံခြုံမှုကင်းမဲ့နေတဲ့ခါကျတော့ကျွန်တော်တို့ကလူထုကိုကာကွယ်ဖို့အတွက်ဒီကာကွယ်ဖို့အတွက်ပေါ့နော်ဒီဟိုရက်တက်ဖွဲ့လို့လိုနေတယ်ကျွန်တော်တို့ဒီပြည်သူ့ဘက်ရက်တက်ဖွဲ့ပေါ့ဗျာနော်ပြည်သူ့ဘက်ကရက်တည်မဲ့ရက်တက်ဖွဲ့လို့လိုနေပြီအဲ့ဒါကိုကျွန်တော်ကအကြံဉာဏ်ပေးချင်တာကတော့ခုနလိုပေါ့နော်ဒီမှာလက်နက်ကိုင်ဖွဲ့စည်းတွေရှိတယ်သူတို့အနေနဲ့လာဒီ Federal ရက်တက်ဖွဲ့ကိုစပြီးတော့ပြည်နယ်တစ်ခုမှာဒီပြည်နယ်9ခုရှိတယ်ဗျာမြန်မာပြည်ကတိုင်းခွန်တိုင်းခဏမေ့ထားလိုက်ပါပြည်နယ်9ခုမှာအနည်းဆုံး9ခုလောက်မှာကျွန်တော်တို့ဒီဘာပေါ့နော် Federal ရက်တက်ဖွဲ့ကိုဖွဲ့နိုင်မယ်ဆိုလို့ရှိရင်တော့မစိုးဘူးပေါ့နော်အဲ့ဒါကို CPRH အနေနဲ့အကူအညီတောင်းတင်တယ်လို့ထင်တယ် CPRH က2008အရနော်ရက်တက်ဖွဲ့ကိုဖွဲ့ပေးခွင့်မရှိဘူးဆိုလို့ရှိရင်လည်းပဲ CPRH အနေနဲ့လက်ရှိအနေထားမှာပြည်သူတွေရဲ့လုံခြုံရေးကိုကာကွယ်ပေးဖို့အတွက်သက်ဆိုင်ရာလက်နက်ကိုင်အဖွဲ့အစည်းတွေကိုအကူအညီတောင်းတင်တယ်လို့ထင်တယ်အဲ့လိုအကူအညီတောင်းလိုက်တဲ့အခါမှာကျွန်တော်တို့ကပြည်နယ်မှာဆိုလို့ရှိရင်လားဟလာဟိုခုနလိုပေါ့နော်ပြည်နယ်ဒီ Federal ရက်တက်ဖွဲ့ပေါ်လာမယ်လူ900လောက်နဲ့လက်နက်အပြည့်စုံနေဆိုလို့ရှိရင်ကျွန်တော်တို့ကဒါဟိုပါပေါ့နော်တစ်ဖက်ကလည်းလက်ရှိရဲတွေတဲကနေပြီးတော့ဒီလက်ရှိဒီဟိုရင်အစိုးရရဲတွေကပြီးတော့မှဒီဟာကိုစိတ်ကုန်လို့နော်ဒီပြည်သူရဲပေါ့ပြည်သူရဲဘက်ကိုကျွန်တော်ပြောင်းမယ်ပေါ့နော်ဖက်ဒရယ်ရဲတပ်ဖွဲ့ကိုပြောင်းမယ်ဆိုရင်တို့ပြောင်းလာလို့ရတယ်လူရွက်လာနဲ့ဆက်လက်နဲ့ပါလာကိုကောင်းတာကိုအင်အားရှိတာပေါ့နော်အဲ့လိုမျိုးကျွန်တော်တို့ကပြည်နယ်9ခုလောက်မှာဒါဖက်ဒရယ်ရဲတပ်ဖွဲ့ကိုထောင်နိုင်လာမယ်ဆိုလို့ရှိရင်ကျွန်တော်ပြည်သူလုံခြုံရေးပေါ့နော်ဟိုတန်း90လုံးစာအကူအညီမပေးနိုင်တော့10တန်းစာလောက်ပေးလို့ရတာနော်အဲ့လိုမျိုးလေးဆိုရင်တော့မစိုးဘူးလေဘယ်လိုပဲဖြစ်ဖြစ်ဒါဟိုနေ့ကဖမ်းမှဖြစ်တဲ့ကိစ္စမျိုးဆိုရင်တော်တော်ကြီးကိုစိတ်မကောင်းဖြစ်ဖို့ရှိတယ်တကယ်ကိုလည်းဒါကရင်တပ်မတော်ကြီးရှိတဲ့နဲ့နော်ဒီလိုမျိုးကြီးပေါ့နော်ကရင်ပြည်နယ်ဖန်မြို့မှာဒါမျိုးရဲဆက်ဆက်ကြီးလောက်ခံလာမျိုးမြစ်ကြီးနားမှာလောက်ခါတာမျိုးဒါကြီးကမကောင်းအဲ့လိုဖြစ်ခါကြတော့ဒီပြည်သူတွေကိုကာကွယ်ပေးဖို့အတွက်ဒီဖက်ဒရယ်ရဲတပ်ဖွဲ့အရင်ပေါ်လာရင်တော့ဘူကောင်းမယ်လို့ထင်တယ်နော်အခုကြတော့ရဲတွေကပြေးကျင်တယ်သူတို့ပြေးစရာနေရာမရှိဘူးဘူးလည်းတရင်ကြားလိုက်တယ်အိန္ဒိယဘက်ကတော့ပြေးသွားတယ်နော်အဲ့လိုမျိုးပေါ့အဲ့တော့တကယ်တော့သူတို့ပြေးကျင်နေတယ်ဒါလေးရှိတယ်အဲ့တော့ကျွန်တော်ကဖြစ်စေချင်တာကတော့ဖက်ဒရယ်ရဲတပ်ဖွဲ့ပေါ်ပေါက်စေချင်တယ်ဖက်ဒရယ်ရဲတပ်ဖွဲ့ပေါ်လို့ရှိရင်ဒီဟာလေးနဲ့စလိုက်ပြီးလို့ရှိရင်တဖြည်းနဲ့ဒီတက်ကကြီးလာတယ်ပေါ့နော်ဒီဟာလေးလိုတယ်နောက်တစ်ခါစစ်မှုထမ်းဟောင်းတွေရဲ့အင်အားကိုလည်းသုံးသင့်တယ်စစ်မှုထမ်းဟောင်းတွေတော်တော်များများကလည်းပဲနော်အမေစုဆေးရွာကိုထောက်ခံကြရရှိတယ်သူတို့ကလည်းဒီခုနလိုပေါ့နော်ဒီလက်နက်ကိုင်အင်အားစုတွေနော်ဒီကျွမ်းကျင်တဲ့ခါကျတော့တိုက်ခိုက်တာခက်တာကျွမ်းကျင်တဲ့ခါကျတော့စစ်မှုထမ်းဟောင်းတွေအနေနဲ့လည်းပြန်စူးစီးပြီးတော့မှဂုံတိတ်ခါရှိတဲ့တပ်မတော်တခုပြန်လည်းပေါ်ပေါ်ရေးကိစ္စလုပ်တင်တယ်လို့ထင်တယ်နော်အဲ့ဒါလေးတွေကျွန်တော်တို့စူးစမ်းပြီးလုပ်လိုက်ပြီဆိုရင်ဒီကိစ္စလေးတွေဖြစ်လာမယ်ဒီကြားထဲမှာကတော့သူတို့ပြင်းပြင်းထန်ထန်နှိပ်ကွက်လိုက်မယ်ကျွန်တော်တို့ကတလားအနည်းဆုံးတလားလောက်ပေါ့နော်တလားလောက်တင်းခံဖို့လုပ်မယ်အနည်းဆုံးတလားလောက်ဆိုရှင်အပြည်ပြည်ဆိုင်ရာရဲ့ဒီ implementation ပေါ့နော်စာရွက်စာတမ်းကိစ္စတွေလည်းပြီးသွားမယ်ဆိုလို့ရှိရင်အရေးယူရဲ့ကိစ္စတွေ PR တွေတက်လာမယ်ဒီထဲမှာလည်းပဲ CDN ဆိုတာကအငတ်ခံပြိုင်တာပဲဟုတ်နော်ကျွန်တော်ပြည်သူလည်းငတ်မယ်တပ်မတော်လည်းငတ်မယ်တပ်မတော်ကလည်းငတ်လာတဲ့များခိုင်းရစီရတာပိုခက်လာမယ်နော်အဲ့လိုကတော့ခိုင်းနေတာမပေးနိုင်ဘူးလို့တော့ခိုင်းတယ်နော်အဲ့ကျွေးဖို့လည်းဟိုစားစရာလည်းမထောက်ပံ့နိုင်သွားရေးလာရေးလည်းမထောက်ပံ့နိုင်စားရတာပေါ့နော်ဟိုငွေကြီးလည်းမထောက်ပံ့နိုင်ဆိုဘယ်လိုလုပ်လို့ရတော့လဲနော်အုပ်ချုပ်တာပတ်စံစနာအုပ်ချုပ်လို့ရဆိုတဲ့အခါကျတော့ CDN ဆိုတာကကျွန်တော်တို့ကအကြက်တဲပြိုင်တာပဲကျွန်တော်တို့လည်းကြက်မှာအကုန်လုံးကြက်သွားမှာဆိုကြတော့အဲ့လိုကြက်သွားတဲ့အခါကျမှသူကပြိုကျမှာဒါကြောင့်မလို့ CDN ကိုကျွန်တော်တို့က CDN ကိုပဲအားစိုက်ပြီးလုပ်လို့ရှိရင်နိုင်ငံခြားလည်းညှော်စရာမလိုဘူးเนาะညအောင်ကိုအောင်မြင်မယ်အဲ့ဒီခါကျတော့ကျွန်တော်တို့ကတတ်တရှိရမယ်စုပ်ဖြတ်ချက်ခိုင်မာရမယ်เนาะကိုကအသာကြီးရနေတယ်เนาะကိုကအသာကြီးရနေတယ်ကိုကအသာကြီးရနေတဲ့ထက်မှာဟာသူရောကိုရောပြီးတော့ဒီထက်မှာအကြက်ခံတဲ့သဘောပဲအဲ့လိုဆိုလို့ရှိရင်နောက်ဆုံးရင်မှာသူကပြူကြပါလေတော့ရဲရင်ပြူမှာရဲကเนาะတကယ်ရဲစစ်တွေကဒီလုပ်တွေမလုပ်ချင်ဘူးဗျမ်းမတာတွေဖြစ်နေအဲ့တော့သူတို့ပြေးချင်တယ်ရဲတွေကိုလက်ခံနိုင်မပြေးစီရနေရာမရှိဘူးဒါကြောင့်မလို့ကျွန်တော်ကဖက်ဒရယ်ရဲတပ်ဖွဲ့ကိုထောင်း
Federal ရဲတပ်ဖွဲ့ထောင်ပြီးတော့မှအဲ့ Federal ရဲတပ်ဖွဲ့ကိုဝင်လာမှဆိုရင်သူတို့တို့လည်းလုံခြုံတယ်ကိုလည်းအင်အားကောင်းသွားမယ်အဲ့တော့ကိုအင်အားကောင်းတယ်မဟုတ်ဘူးကိုဘက်ကိုတယောက်ပြေးလာတယ်သူ့ဘက်မှာတယောက်ရော့သွားတာဒါလည်းရှိတယ်အဲ့တော့ကျွန်တော်တို့ကဒီကိုကိုဖိနေတဲ့အင်အားကြီးကတဖြည်းဖြည်းနဲ့ရော့သွားမှာဒါကိုပဲကျွန်တော်တို့လောက်ရမယ်အဲ့တော့ဟိုထူးထူးကျွန်တော်ကတော့မပြောချင်ဘူးအချိန်ဆွဲပြီးတိုက်ရမယ်လို့ငကိုတွေကလည်းပြောပြီးပြီဆရာနာရှင်သဘာဝကိုလည်းကျွန်တော်တို့ပြောပြီးပြီเนาะကျွန်တော်တို့ကအချိန်ဆွဲပြီးတော့တိုက်ရမယ်အချိန်လေးဆွဲရမယ်ဒီကြားထဲမှာကျွန်တော်တို့အကြအဆုံးနေအောင်ကြိုးစားရမယ်เนาะအကြဆုံးနေအောင်ကြိုးစားရမယ် CDM ကိုတောင်းထားရမယ်ရက်ကြီးအုပ်ချုပ်မှုနဲ့ခုနကဖက်ဒရယ်ရက်တက်ဖို့လိုမျိုးပေါ်လာအောင်ကြိုးစားရမယ်လို့ထင်တယ်เนาะအဲ့ဒါကျွန်တော်ရဲ့အကြံဉာဏ်လေးပါပဲအဲ့တော့အားလုံးတင်ထားပါเนาะအားလုံးတင်ထားပါเนาะကျွန်တော်ဒီတက်ပွဲအောင်ပါမအောင်လို့လည်းမဖြစ်ဘူးเนาะဒီတက်ပွဲအောင်အကုတ်အောင်ပါစီးပွားရေးလည်းကောင်းပါဟာမြန်မာပြည်နာမည်ကြီးပြီးတော့tourism နံပါတ်tourism များ tourism အရင်ကောင်းသွားတယ်ဒီတိုက်ပွဲသာအောင်ကြည့် tourism လုံးဝကောင်းတယ်အဲ့ဒါဘာကောင်းလဲဆိုတော့ဒီမြန်မာတွေကိုမြင်မှုချင်ပါမြန်မာပြည်ကိုရောက်ဖို့ချင်ပါဟုတ်ပြီနော်အဲ့မှာကျွန်တော်တို့ကဒီကနေပြီးတော့ထွက်လာတဲ့အတိုင်းအတာတွေကို tourism ဖိတ်ခေါ်မှုတွေကျွန်တော်အများကြီးလုပ်လို့ရတယ်နော် performance တွေဒီစံတပြပွဲတော့သုံးတဲ့ performance တွေနဲ့ကျွန်တော် show တွေပြန်လုပ်ဒါစိတ်ဝင်စားအောင်လုပ်ပြီးတော့အများကြီးလုပ်လို့ရတယ်အဲ့တော့ဒီတိုက်ပွဲအောင်ရင်အကိုအောင်မှာတိုင်းပြည်ရဲ့နော်ဟိုကျွန်တော်တို့ရဲ့ဟိုပါဘောနော်ဂုံသတင်းကအရင်ကြီးသွားပြီးတော့နော်ဟိုဂုံကြီးကလူတွေအကုန်လုံးပေါ့နော်ကျွန်တော်တို့ပုံမှာစိတ်ဝင်စားပြီးလေးစားလာလိမ့်မယ်နော်ကျွန်တော်တို့စီကိုလာလဲချလိမ့်မယ်ဟာ generation Z ဆိုမြင်မှုအောင်လာကြည့်ကြလိမ့်မယ်နော်အဲကျွန်တော်တို့ generation Z ကလို့တဲ့စန္ဒပြခဲ့တဲ့ကျွန်တော်တို့လုပ်တဲ့ဥစ္စာတွေတခါအဲ့မှာတခါကျွန်တော် entertainment ပြန်လုပ်ပေးပြီးတော့ပတ်စံတွေရှာလို့ရတယ်အများကြီးပဲနော်အဲဒီလုံကဒီအဲ့ပွဲအောင်ရင်အကုန်အောင်မှဒီတိုက်ပွဲရှုံးရင်အကုန်ရှုံးမှာကျွန်တော်တို့လုံးဝလက်လျှော့လို့မရဘူးနော်နိုင်ငံခြားချင်းနှိမ့်နှံမှုတွေအများကြီးဝင်လာလိမ့်မယ်အဲ့ကြလို့ရှိရင်ယုံကြည်သွားပြီလေနော်ယုံကြည်သွားပြီဆက်အနာချင်းအပြတ်ရှင်းမလိုက်မယ်အပြတ်ရှင်းမယ်ဆိုလို့ရှိရင်အဓိကကတော့သူ6သွားအောင်ကျွန်တော်စောင့်အောင်နော်သူ6သွား dry ဖြစ်သွားအောင်နော်အဲ့ဒါကျွန်တော်တို့ကဒါဖြတ်လေးဖြတ်ရိတ်ခါဖြတ်တာပဲနော်အဲ့သူလည်းဖြတ်ကိုလည်းဖြတ်သူလည်းငတ်ကိုလည်းငတ်အဲ့ခါမှာကျွန်တော်တို့ကမျှဝေလို့ရတယ်အဲ့လိုဖြစ်တဲ့ခါကျမှချိနေသွားမှသာလေပြိုကျသွားမှဖြစ်တယ်နော်အဲ့တော့ဟိုအားလုံးအတိတ်ထားပါအချိန်ဆွဲတိုက်ဖို့ပဲအရေးကြီးတယ်เนาะအချိန်ဆွဲပြီးဖို့ပဲအရေးကြီးတယ်เนาะကျွန်တော်တို့ကနိုင်နေတယ်เนาะကျွန်တော်တို့ကနိုင်နေတယ်နိုင်နေတဲ့ခါကျတော့ဒါလေးကိုเนาะမဖြစ်မနေပေါ့เนาะဘလောက်ပဲအခက်အခဲရှိကြီးကျွန်တော်တို့ကဒါကိုဆက်လုပ်သွားရမယ်ဆက်လုပ်သွားမယ်ဆိုလို့ရှိရင်နောက်တစ်လလောက်မှာဟိုဒီဟိုပါပေါ့เนาะဒီစစ်ကောင်စီနေနဲ့သူတို့ပို့ပြီးတော့အခက်အခဲတွေပို့ပြီးတွေ့လာမယ်เนาะတပ်ပြေးတွေရဲပြေးတွေပိုများလာမယ်เนาะပို့ပြီးအခက်အခဲတွေ့တော့မယ်နောက်တစ်ခါနိုင်ငံတကာဖိအားကလည်းပဲအဲ့အချိန်မှာခုနက ICC မှာလုပ်တဲ့စာရေးစာတမ်းတွေလည်းထွက်လာပြီနိုင်ငံတကာဖိအားလည်းပိုလာပြီဆိုရှင်အယူယူမ်းဖြစ်နေပြီเนาะအဲ့တော့ပြေးတော့မယ်ဆိုရင်လက္ခဏာတိတိကျကျပေါ်လာတာနဲ့ပြိုပြီးတော့ဖတ်တော့အခုကအဲ့ဒါကိုမပေါ်အောင်လို့ရှောက်ပြောနေတာဘာမှမဟုတ်ဘူးလားအဲ့လိုပေါ့เนาะဟာဘယ်နိုင်ငံထဲမှာမဆက်သွယ်လဲရတယ်လို့ကျွန်တော်တို့ကလာဟိုဗာလဲဟိုအရင်တော့လည်းဒါလေးဖြတ်ပြီးသားလို့เนาะစီဝိုင်းပြီးဆိုတော့ view မဆိုင်ဘူးဆိုရှောက်ပြောနေတာတကယ်တော့เนาะအဲ့တော့ခါကြတော့ဒါလေးကသူတို့မပြေးဘူးဆိုတာခိုင်မာအောင်လို့ပြောနေတာတကယ်တော့ရွေးကောက်ပွဲ NLD မပါရွေးကောက်ပွဲဆိုလည်းရွေးကောက်ပွဲလုပ်ဖို့ဆိုလည်းမဖြစ်နိုင်တယ်လို့ဟလာဒီလိုကိုပြစ်တိုင်အောင်လည်းညင်သွားမယ်ကိစ္စမဟုတ်ဘူးเนาะဒါသူတို့မှားနေတာဖြစ်တယ်เนาะအဲ့တော့စိတ်ပူပါနဲ့အတင်းထားပါเนาะဒီတိုက်ပွဲအောင်မယ်เนาะဘာဖြစ်လို့အောင်မလဲခုနကျွန်တော်တို့နဲ့ရင်ဆိုင်နေရတဲ့ဒီစစ်အာဏာရှင်ကဗျမ်းပဓာတွေเนาะဒါကြောင့်မလို့ကျွန်တော်တို့အောင်မယ်เนาะဟိုအတင်းထားပါเนาะအဲ့တော့ဘာဖြစ်မလဲအမေစုနဲ့သမတာကြီးပြန်လွတ်မယ်နောက်တစ်ခါရွေးကောက်ပွဲရလာပြန်ပြီးအတီးဖြစ်မယ်2008ကိုဖျက်သိမ်းမယ်ပြီးရင်ကျွန်တော်တို့ဆရာနာရှင်အပြီးတိုက်မယ်เนาะအဲ့လိုအပြီးတိုက်ဒီကိစ္စပဲအောင်တာနဲ့ကျွန်တော်တို့တိုင်းပြည်လုံးဝနာမည်ကြီးပြီးစီးပွားရေးပါအောင်မြင်မယ်เนาะကဲရေးတော်ဘုံအောင်ရမည်เนาะရေးတော်ဘုံအောင်ရမည်เนาะအဲ့တော့လုံးဝအားမလျှော့ပါနဲ့ကျွန်တော်เนาะအမြဲတမ်းအားပေးနေเนาะကဲကျမချမ်းသာကြပါစေ